ဘိုးရှိုးလိုက်တဲ့မာပေးထားပြီခန်စီကခေါင်းဦးရခင်ဗျာမာတင်းရဲ့ခြေထဲမှာပဲတယောက်ကြော်ဘူးစူးစားတယ်ရောက်ခင်ဗျာကြော်မင်းဦးရခင်ဗျာရှိုးလိုက်တဲ့ပေးထားပြီဒီဘက်မှာရှိနေတဲ့ဟိန်ဖြိုးဝင်းဒီကကစားမှာကြော်စင်ဖြိုးတန်ရပြဿနာကြီးကြုံနေတဲ့အချိန်မှာတော့ဆန်းဆန်းနိုင်ကဗမာပွဲထွက်ခြင်းမှာဟင်ဖြိုးဝင်းပြန်ရတယ်ဝူရှိုလိုက်တဲ့မပေးထားပြီးခေါင်းတိုက်ချပေးထားတယ်မောင်မောင်လွင်ရခင်ဗျမောင်မောင်လွင်ချင်းနေကြည့်တယ်လန်ကာစန်တင်ကောင်းဆောင်တော်ရဲရိုးဘောလုံးထိမ့်ပုံမသေးတတ်ဘူးခင်ဗျာဟင်ဖြိုးဝင်ကဲခင်ဗျာဘိုးရှိလိုက်တဲ့မပေးတာပြီးခေါင်းထိုက်ပြီးဟိုမန်ဖေးကောင်းဆောင်ပို့ထုတ်ကာဝေးသွားနိုင်ခဲ့တာဖြစ်ပါလေဒီမှာအတင်းအခြေထဲမှာပဲနောက်ချိန်ဂိုးရှိမပေးတာပြီးခေါင်းထိုက်ပြီးမောင်မောင်လွင်ရာဟိဖြိုးဝင်းနေကပြန်ပြီးတော့ပေးထားတယ်ဒီနေ့ပွဲစဉ်မှာတိုက်စစ်ကိုဦးဆောင်ပြီးထွက်လာတဲ့တန်းပိုင်အနေနဲ့ဂိုးပေါက်ရှူချပေးထားပြီးမောင်မောင်လွင်ရာသားဒီကတယောက်လက်ထွက်ထားတယ်ရာသားဒီကခင်ဗျာမောင်မောင်လွင်ပဲအောင်သူနဲ့တွဲထားတယ်အောင်သူဟိဖြိုးဝင်းရှူကန်ဒီပေးပြီးတိုက်စစ်မှုတွေအစင်သရှိမျိုးခင်ဗျာကုစင်တော့လွင်မိုးအောင်ပဲမောင်မောင်လွင်နောက်ကတက်လာတဲ့အသင်းပေါ်ပေးထားတယ်ဟိဖြိုးဝင်းကျော်မင်းဦးနဲ့ပြေးလို့တိုင်းဟင်းပြိုးဝင်းရှို့ချပေးတယ်မောင်မောင်လွင်ရာသီးရခင်ဗျာတယောက်လက်ထွက်ထားတယ်မောင်မောင်လွင်ပဲချင်းနေကြည့်နေတယ်ကျော်မင်းဦးချပေးဖို့လောပါတယ်ကုစင်တော့မောင်မောင်လွင်ဟင်းပြိုးဝင်းနဲ့တွဲထားတယ်အီဒီယာတို့ကတ်ပေးထားပြီးပေးပြီးဒီချိန်မှာလည်းဟင်းပြိုးဝင်းရဲ့ဖြတ်တင်ပေးမှုကနေလွင်မိုးအောင်ခေါင်းတိုက်အဆုံးသတ်ခဲ့ပြီးနဲ့ဂိုးပေါက်နဲ့တော့အနေငယ်လွှဲချော်ခဲ့တာလည်းဖြစ်ပါတယ်အသင်းရဲ့တိုက်စစ်စစ်မှုတွေကိုပြန်လည်ဟန်တားနေရတယ်ဖြစ်ပါတယ်။နည်းနည်းတွဲထားတယ်မောင်မောင်လွင်ကျော်မင်းဦးပေးထားတယ်ကျော်မင်းဦးရှုပ်ချပေးထားပြီးဟိဖြိုးဝင်းရှုပ်ကန်ပေးထားပြီးဒီကြမှာတော့ခန်းစစ်ကစားသမိုင်းညီပြီးတော့တောင်းကန်ပေါ်မြမအသင်းရကဲအမလည်းဖြစ်ပါတယ်ခင်ဗျာ။ကစားမတွေပြန်ပြီးတော့ရှင်းထုတ်ခဲ့တယ်ခင်ဗျာမြမအသင်းကဟိဖြိုးဝင်းရခင်ဗျာနောက်ကြိမ်ကိုရှိုးလိုက်တဲ့မပေးထားပြီးဟင်ဖြိုးဝင်းရှိုးလိုက်တင်ပေးထားပြီဘောလုံးပြီးဖို့ကိုများပြီးတော့မြန်မာတင်းရဲ့ကစားသမားတွေပြန်နေထိမ့်ချုပ်ခဲ့တာဖြစ်ပါတယ်ကိုစွန်တော်နီကဟင်မီတာတရကိုကြော်ကြိုးစားတယ်မရောက်ခင်ဗျာဟင်ဖြိုးဝင်းညာကျမှာရှိတဲ့ဟင်ဖြိုးဝင်းနဲ့တွဲထားတယ်ဟင်ဖြိုးဝင်းအေရီယာတွေကန်တင်ပေးထားပြီပြုံးမကောင်တင်းရဲ့ကစားသမားတွေခေါင်းလိုက်ပြီးတော့ရှင်တော့ဟင်ဖြိုးဝင်းငါကစိုးမိုးကြော်နေပဲတွဲထားတယ်ကြော်မင်းဦးစိုးမိုးကြော်ပဲညာကျမရှိတဲ့ဟင်ဖြိုးဝင်းပြေးထားတယ်ဟင်ဖြိုးဝင်းအေရီယာကိုကန်တပြပြီးပိတ်ပြီးဒီချိန်မှာလွေမိုးအောင်နောက်ကတက်လာတဲ့ဟင်ဖြိုးဝင်းနဲ့တွဲထားတယ်ဟင်ဖြိုးဝင်းပဲညာကျမပဲပြေးပြီးလုထားတယ်ခင်ဗျာကုစင်တော့ဝင်းနိုင်ထုံးညာကဆန်ကံမဲအနေထားတယ်ဖြစ်တယ်ခင်ဗျာဒီရတော့မှပြေးတာပြီ။ဟင်းစရာလေး